အောက်ကနေဟိုကနေကဆက်ရေးအောင်ပုပ်ဖို့သုံးဖို့ပါတော့ပုပ်ဖို့သုံးဖို့ကိုဖော်မယ်ဗျခေါင်းစဉ်ပုပ်ဖို့သုံးဖို့ဖော်ဖို့ခေါင်းစဉ်ပုပ်ဖို့သုံးဖို့ဖော်ပြီလားရေးပြီအတိဒစပါအောင်ဗျအတိဒပတ်ဖြင့်ဒီကောင်ပဲပြောအောင်အဲ့ဒါရေးရင်ရှေးကြီးဖြစ်လို့ဆိုတော့မတုံးတော့ဘူးအဲ့ဒါအတိဒပတ်ဖြင့်ဒုတိယအုပ်ဖြည့်ဆုံးစာမျက်နှာ90အတိဒပတ်ဖြင့်ပြီလားပုပ္ပေနိဗ္ဗာန်သုံးနဲ့ပုပ္ပနဲ့အတိဒတူတူပဲလေဗျပုပ္ပဆိုစီအတိဒဆိုလွန်ခဲ့တယ်တူအောင်လုံးဖွင့်ပြပါဆိုတော့မတူတော့ထင်တယ်မဖြစ်တော့ဖြစ်နေတယ်တူအောင်လုံးဖွင့်ပြပါပုပ္ပေနိဗ္ဗာန်သော၌ပုပ္ပတရာဤအတိတ်ကာလအနဲ့အတိဒမို့အတိတ်လို့ပြောလို့ရှိရင်တော့ကာလတန်းထည့်ရတယ်အုပ်စုနာမည်ဘာလို့လဲပြေထားတယ်အုပ်စုနာမည်တန်းထည့်ရတယ်အတိတ်ကာလအနဲ့ကိုဟောတိဤအဖြစ်ကိုသိစေပါသည်ဟောတိအဖြစ်ကိုသိစေပါသည်ဘာတော့နာလုံးပြဘာတော့နာတော့တပ္ပနာမလင်္ကထသောနနာဒါတဲ့ကိုလည်းပုပ္ပတရာတပ္ပနံဗုဒ္ဓီအဲ့လိုမှတ်ချက်ပြုတော့မှသူ့နောက်ကထဲပေါ့အဖြေဆုံးထုလို့လိုလျှောက်ဖြစ်တာအဖြေဆုံးထု90နဲ့တရားဟောအဘိဓိယထားဟုဖြေထားသည်ဒါသူတို့ဖြေတော့ပြတယ်အားကြောင့်မို့ကျွန်တော်ဘာကြောင့်ဘယ်လိုရေးမှမသိဖြစ်တာအဲ့ဒါကြောင့်အလိုရချက်ပြီးတော့တရားဟောအဘိဓိယထဟုဖြေထားသည်ဒါပုံမှန်မကွဲဘူးလို့ကြားနေတာပြုတရားဟောအဘိဓိယထဟုဖြေထားသည်ပြန်ကွင်းလိုက်ပါထောက်ပြတာတွေ့လားဗျအဲ့တော့
တီတာပြီးတော့ဇာတိတုသွားဇာတိတုပတ်ဖြင့်တောင်းနာပတ်ဖြင့်အထင်မထင်နေအဲ့ဒါတွေကတော့သူများလည်းမသုံးတော့ဆိုပါများတော့သူလည်းရေးရတာပြင်းတော့ဇာတိတုပတ်ဖြင့်ပြီလားဇာတိတုပတ်ဖြင့်ပုပ္ပနိဝါသော၌ပုပ္ပနိဝါသော၌ပုပ္ပအယဒါဥဒ္ဒပုရုဇဉ်တွေကရှေ့ကာလလို့ကောက်တာအရိယာတွေကကာလလို့မကောက်ဘူးကာလတစ်ခုမှဖြစ်တဲ့တရားပဲကောက်တာဗျပုပ္ပအယပုပ္ပအယသူ့တိုင်းပဲအရင်ဖြေပါသူ့တိုင်းကဇာတိသူ့လိုပဲပါနော်သူဘဝတို့တယ်ဘဝတအားအစွမ်းလန်းကြီးတဲ့ဘုန်းကြီးတွေပေါ့ဟောဇာတိသူ့ပါဆိုဘဝတို့လည်းအဲ့လိုဒီဇာတိဇာတိတို့ကိုဇာတိတို့ကိုပြီလားဗျယူရမည်ဟုသူတိုင်းရေးရတယ်ဗျဖွင့်တိုင်းရေးရပါပဲဖွင့်မဟုတ်တာ၆ရေးနေလို့အဲ့ကြောင့်ဦးဇင်းတို့စာရေးကက်တယ်တယ်လားမဖြေတတ်တာဘာလို့ဒါလေးနဲ့ဆရာကြီးလုံနေကြတာယူရမည်ဟုသိစေပါသည်ဟုတ်ကဖြေဆုံးနဲ့ဖြေဆုံးနဲ့ဘဝတို့ကိုဘဝတို့ကိုလို့အကောင်မလေးရေးတာဘဝတို့ကိုဟုဖြေထားသည်အဲ့ဒါဘဝေသူတို့ဖွင့်မှာဖြေထားသည်အဲ့တော့အဲ့မှာသတိထားကြည့်ရမှာမူရင်းရှိတာပုပ်ပေလို့တမယုကရှိတယ်ဖွင့်တော့သူ့လို့ဘိုးနဲ့ဖွင့်တယ်အဲ့တော့ဝုတ်ပြန်ဝုတ်အချင်းမတူဘူးပေါ့ဒီမှာဆိုလို့ရှိဘဝနေခဲ့ဘူးတဲ့ဘဝတွေကအများကြီးမို့လို့ဇာတိတုပေါ့ဒါပေမဲ့ပြီးလက်စီလည်းပြောတဲ့ခါကျတော့ပုပ်ပေရှိဘဝ၌ပေါ့လွယ်လေးပြောလိုက်တာဘဝတွေကအများကြီးမို့လို့သူ့လို့ဖွင့်တာဆိုတော့ဘိုးဖြစ်တဲ့ရင်နဲ့အေကုန်းနဲ့ဘိုးကိုအေကုန်းပဲပြန်ပြီးတော့ဖွင့်ထားတယ်လို့ပြောထားတာဗျာဟုတ်ရေးတမဗျာတယုတ်ကြအဘိဓိယထယူရမည်ဆိုရင်တယုတ်ကြသူမဖွင့်တာတော့တော့မကြောက်အောင်မှားနေတာဗျာတယုတ်ကြအဘိဓိယထအော်နနာတယုတ်ကြအဘိဓိယထသောနနာပြီလားဗျာပုပ္ပေနပုပ္ပေတုပုပ္ပေတုဟုပြီလားဘုဟု
တူဝိဘတ်ဖြင့်ပြောင်းသွားရင်ပြင်ဖွင့်ရတာလို့ပြောင်းသွားတဲ့ပုံတိုင်းဖွင့်ရတာဘုသူဝိဘတ်ဖြင့်ဆိုလိုလျက်ဘုသူဝိဘတ်ဖြင့်ဆိုလိုလျက်ဧကုတမေဝိဘတ်ဧကုတမေဝိဘတ်ဝိဘတ်ဖောက်ပြန်နေတာပေါ့ဧကုတမေဝိဘတ်ပြီလားဖောက်ပြန်နေသည့်အဖြစ်ကိုဖောက်ပြန်မှာဗာလိဘာသာလို့ဝိပန္နာကဖောက်ပြန်နေသည့်အဖြစ်ကိုဝါဝဆနာဝိပန္နာတဝဆနာဝိပန္နာတဝဆနာဝိပန္နာတဤအဖြစ်ကိုသိစေပါသည်ပုပ္ပေလို့ဆိုမယ်လို့တဲ့ရှေးဘဝများစွာလို့ကောက်ပါတဲ့အဲ့လိုပြောတာဘုရားတဘဝတည်းသိတာမဟုတ်ဘူးတဲ့ဒါမှမဟုတ်ဒေသကြီးကဘာသိနေပြန်ပြောနေတာမဟုတ်ဗျာသိစေပါသည်ရှေးတဘဝလည်းပြန်မြင်တာမဟုတ်ဘူးဇာတိသနာဉာဏ်ရတဲ့ပုဂ္ဂိုလ်ကရှေးတဘဝလောက်ပဲသိတယ်တချို့ရောက်လဲ14ဘဝလောက်သိရတယ်လည်းရှိတယ်3ဘဝလောက်သိရတယ်ရှိတယ်တုံးနေတော့မတူဘူးပေါ့ဝဆနာသောဝိပန္နာတ၏အဖြစ်ကိုသိစေပါသည်ပြီလားဝိပတ္တိပရတောင်းနေမှာဝိဘတ်ကိုပဲပြတာလေဒါရတော့ပုပ္ပေနဲ့ဇာတိသူပြီးသွားပြီအဲဟိုဆာမျက်နှာ67မှာခန္ဓာအဖြစ်နဲ့တွေ့လာပဲအဲခန္ဓာကြံလေးတွေရေးသူကအစင်မမှန်ဘူးဖြစ်နေလို့ခန္ဓာပတ်ဖြင့်ခန္ဓာပတ်ဖြင့်အဲ့တလုံးနားမနေတာပဲပုရုဇဉ်ဖြစ်ရတဲ့အကြောင်းတရားကာလပြောလိုက်ရင်ဟိုလုံငယ်ပြီးတာတွေဖြစ်စေတွေအတိတ်တွေဒီလိုတွေသွားကောက်တာကြဘုရားကြီးရတယ်အမလို့ခန္ဓာပဲကောက်တယ်အဲကြောင့်သူတို့ဘုရားကြီးရဖြစ်သွားတယ်လို့ခန္ဓာပတ်ဖြင့်ပြီးလားခန္ဓာကနိဥ္ထခန္ဓာဆိုတော့နိဗ္ဗာန်ရဲ့နောက်မှာဖွင့်တာနော်ဒီအဲ့ဒါကိုချိန်ပြထားတယ်နိဗ္ဗာန်ရဲ့နောက်မှာဖွင့်တာလားဗျာဟောနိဗ္ဗာန်အရာပါဆိုတာခန္ဓာပတ်ဖြင့်ပြီးလားနိဗ္ဗာန်အရာခန္ဓာနဲ့ပဲနေကြတာနိဗ္ဗာန်အယခန္ဓာတို့ကိုကောက်ရမည်ဟုဤစေပါသည်တယုတ်ကြအဘိဓိယထတောင်းနေမှာတယုတ်ကြအဘိဓိယထတောင်းနေမှာဘောင်းဆိုင်ကာလကောက်မှုကာလကောက်မှုပြီလားပုထုဇဉ်တို့သည်အဲကြောင့်ဒီစာတွေကခုမှစူးစမ်းလာဖြစ်နေတာဗျာကိုသိတာနဲ့ဘုရားကြီးရဲ့သိရတယ်မတူဘူးဖြစ်နေတယ်ဘက်ကွဲနေတာပုထုဇဉ်ဆိုတာအရိယာနဲ့သင်ကွဲနေတာဗျာအရိယာနဲ့သင်ကွဲအရိယာစကားနားမလဲဘူး
ဒီပရိကဖြစ်သွားလဲနားမလဲပုရုဇဉ်တို့သည်ကာလအယအချိန်အခါကိုကောက်သည်ဘယ်နေ့တော့ဘယ်လတော့နာမျိုးတွေဘယ်နှစ်တော့ဘယ်ဘဝတော့လဲလို့အချိန်အခါကိုကောက်သည်ဒီလားအရိယာတို့ကကာလ၃ပါးလုံး၌ခန္ဓာသာဖြစ်နေသဖြင့်ကာလ၃ပါးလုံး၌ခန္ဓာသာဖြစ်နေသဖြင့်စဉ်းစားကြည့်ပါလားဆိုမနေ့ရတယ်ဆုံးဆိုင်ရင်စားတဲ့စိတ်ဝိညာဉ်နဲ့ခန္ဓာဖြစ်တယ်အခုလည်းစားဒီနေ့လည်းစားရင်ဝိညာဉ်နဲ့ခန္ဓာဖြစ်တယ်နောက်နေ့လည်းစားရင်စားတဲ့စိတ်ဝိညာဉ်နဲ့ခန္ဓာဖြစ်မှာပဲအဲ့တော့ကြတော့မနေ့ကစားတာဒီနေ့စားတာနောက်နေ့စားနေပြောတာမရစားသည့်စိတ်ဝိညာဉ်နဲ့ခန္ဓာဖြစ်နေတွေ့လားဗျာအတိုင်းပြောတာအသိလို့မရဘူးလားဗျာတကယ်ကြီးဒီကာလတကယ်ရှိအချင်းနေကုန်တယ်အကာလီကောပါလို့ဆိုကာလမရှိပါဘူးတဲ့ဆိုကာလ၃ပါးလုံးနဲ့ခန္ဓာသာဖြစ်နေသဖြင့်ပြီလားခန္ဓာသာကောက်သည်sorry ဘလို့ဖတ်မတက်ချင်းအကြောင်းတရားတွေရတာခန္ဓာသာကောက်သည်ထို့ကြောင့်ဤနိဝါဒဟူသောနိဝါဒဟူသောအတိတ်ပုံ၌ဘာလို့နိဗ္ဗာန်တော့အတိတ်ဘုလို့သိတာလို့သူရှိမှပုပ်ပြီးတိုက်ပါရောလားဗျာပုပ်ပြီးဆိုမှတော့ပစ္စုပန်လည်းမဟုတ်ဘူးအနာဂတ်လည်းမအတိတ်ဘုဗျာနိဗ္ဗာန်တော့ဟူသောအတိတ်ပုံ၌ကဲအတိတ်လေးပါလေအတိတ်ကာလလေးပါလိုက်ဘာကောက်မနော်ခန္ဓာလေးကိုယ်ရေးနာလေးဗျာကာလ၃ပါးလုံးခန္ဓာကောက်ပါဆိုအတိတ်တုံးလေးပြီးတာတော့မှမဖြစ်တော့ဖြစ်နေလို့၃ပါးလုံးပြီးလဲခန္ဓာပါရဲဆိုရေးမတက်ကောက်မသိအောင်ဖြစ်နေကြတာဗျာလို့ဤနိဗ္ဗာန်ဟူသောအတိတ်ပုံ၌ပြီလားဘာကောက်မနော်ခန္ဓာရေးကာလ၃ပါးလုံးခန္ဓာပါရဲဆိုတော့ရေးချတာတော့ဒါအတိတ်တစ်ခုလေးရှိသေးတာပေါ့ထို့ကြောင့်ဤနိဗ္ဗာန်ဟူသောအတိတ်ပုံ၌ပြီလားခန္ဓာသာဘာကြောင့်ဖွင့်တာလဲသိကြရင်ဗျာလွယ်လေးတွေအဲ့လိုခန္ဓာသိကြဆိုပြင်းကြတာခန္ဓာသာကောက်ရန်ခန္ဓာပဲကောက်ဖို့အတွက်ကိုနိဝါဒနိယုတ်ထက်ခန္ဓာလို့ဖွင့်လိုက်တာတွေ့လားဗျာနိယုတ်ထကအတိတ်ပုံနဲ့ဖွင့်လိုက်တာအကောက်ကခန္ဓာလို့ကောက်ပြရတယ်ဘာလို့နိဝါဒနိယုတ်ထလို့ဖွင့်တာတော့နိယုတ်ထဆိုတာနှလုံးစဉ်တပစ္စည်းအတိတ်ကံဟောဘာလို့အတိတ်ဟောတော့သူရှိမှပုပ်ပစ္စည်းတွေလို့တွေ့လားဗျာပုပ်ပစ္စည်းတို့အတိတ်ပုံနဲ့ဖွင့်တယ်ခန္ဓာသာကောက်ရန်ပြီလားနိယုတ်ထက်ခန္ဓာနိယုတ်ထနေငယ်ဘူးတော့ကောက်ပါတော့နေငယ်ဘူးတော့ဘယ်တော့ဟိုဘဝဒီဘဝဒီတို့တွေအဲ့လိုမကောက်နေတဲ့ခန္ဓာကောက်တဲ့နိယုတ်ထက်ခန္ဓာဟုဖွင့်တယ်ဒီလိုလေးတွေမဖွင့်ပြတယ်ဘောက်တာမှာကြီးဘုရားသူဖွင့်ပြတော့မှဘုရားနားမလို့ပြည့်သွားတယ်လို့နိယုတ်ထက်ခန္ဓာဟုဖွင့်တယ်အဲ့ဒါကာလကောက်လို့ရပြီအရိယာတွေကခန္ဓာကောက်တယ်ပုရုဇဉ်နဲ့အချိန်ခါကောက်တယ်အဲ့ဒါကွာအာယုံဘုန်းကြီးတရားဟောကြည့်နားတော်ကြည့်ပါလားပြာသူလာပြည့်နေကြီးကမြတ်တယ်ယူတာပေါ့လာပြည့်နေကြီးကမြတ်အောင်သူမြတ်တဲ့အကျင့်မှမကျင့်တတ်တာယူပြာသူလာပြည့်နေကြီးကမြတ်တယ်လားပြောနေပြာသူလာပြည့်ကမြတ်တာမဟုတ်ဘူးပြာသူလာပြည့်နေကဘာဖြစ်လို့မြတ်တာတော့ပါဠိမောက်ပြလို့လဲပါဠိမောက်ဆိုသီလမလားအဲ့နေရာမှာမိမိရဲ့မကျူးလွန်တဲ့သီလကိုပြရတယ်အဲ့သီလမြတ်တာနားလည်လားဗျာနေရမြတ်တာမဟုတ်ဘူး
နီးရဗျာရှာရှိပါလားရှိမှမရှိတာဘူးလက်ရှာရှိပါလားဟဲ့နေအကုန်လုံးလိုက်ပြီဟိုကဘာတော့တည်တည်ဟိုကဘာတော့ဟိုဖះဦးနီးမှမရှိပဲနီးရှိရစီမလျှောက်ပြောနေတာလို့စာတက်တွေယူလေဆိုအဲ့ဒါပြောတယ်ပြီးတော့ရင်တော့အစိတ်ဘုတ်ဒီပြီးတော့ရင်တော့အစိတ်ဘုတ်တွေပြီးရင်အပေါင်းဘုတ်ကိုဖော်မယ်ရေးမယ်ဗျာပုတ်ပြီးလဲတတ်တတ်ဖွင့်ပြီးနိဗ္ဗာန်တော်တခုတတ်တတ်ဖွင့်ပြီးတို့နှစ်ခုပြန်ပေါင်းတော့မယ်တို့နှစ်ခုမရှိမှမရေးရတယ်လည်းမသိဘူးရေးရတယ်ရေးမယ်ဗျပုတ်ပင်နဲ့နိဗ္ဗာန်တော်နှစ်ပုတ်ဆိုတော့ပြန်ပေါင်းတော့မယ်ပုပ္ပေနေနိဝါသောပုပ္ပေနေနိဝါသောကိုအစိတ်ပုတ်ပြီးတော့အပေါင်းလာမယ်နော်အပေါင်းကိုစနတ်ထအပေါင်းတော့မဖော်တယ်ဗျာဘောင်းတော့အစိတ်ကနေပြီးပေါင်းထားတာမဟုတ်လို့အပေါင်းကိုစနတ်ထဖော်ကိုပုပ္ပေနေနိဝါသောကိုအပေါင်းကိုစနတ်ထဖော်ကိုပြီလားဗျာဘောင်းဝဆန္ဒထဖော်ကိုဒီထဲမှာမှပုပ္ပေနိယုဒ္ဓဟူသောပတ်ဖြစ်တယ်တွေ့လားငါးဘောကြမှာလေဒီမှာရေးတာပုပ္ပေပုပ္ပေနိဗ္ဗာန်တော့သူကပုပ္ပေနိယုဒ္ဓလို့ဖွင့်တယ်ဂျာရိယအတိဒဇာတိသူအပိုတွေဝိဇ္ဇုမဟုတ်နော်အပိုတွေပြန်မထည့်တော့ဟုတ်လူရင်းဝိဇ္ဇုဖွင့်တော့မသူဝိဇ္ဇုတဲ့ပိုတာတွေတခုမှမထည့်တော့နဲ့သူကပုပ္ပေအတိဒဇာတိသူအပိုပုတ်တွေမထည့်တော့နဲ့နောက်နိယုဒ္ဓခန္ဓာနောက်ခန္ဓာပုံတွေမထည့်တော့နဲ့ရှိတာနိဗ္ဗာန်တော့ပဲရှိတာလားဗျာနိဗ္ဗာန်တော့နိယုဒ္ဓလို့ဖွင့်တယ်ပုပ္ပေလို့ပဲရေးတယ်ဗျာပုပ္ပေကြတော့ဘာမှပြောင်းရှိတာမဟုတ်သူ့တိုင်းပဲပြန်ရေးတာနိဗ္ဗာန်တော့နိယုဒ္ဓလို့ဖွင့်တယ်ဒါမှမဟုတ်လို့လူရင်းတစ်ခုပုတ်ကိုပြန်ပေါင်းလိုက်ပုပ္ပေနိယုဒ္ဓဖြင့်ပုပ္ပေနိယုဒ္ဓဖြင့်ပြီလားပုပ္ပေလို့ပြောတော့အဲ့ဒါဘာသမတ်တော်ဘာတော့ရှေ့ဝိဘတ်ကိုကြည့်လေးဗျာပုပ္ပေရှေ့၌ဆိုတော့အဲ့ဒါဘာသမတ်တော်တတ္တမီဘောဗျာ၌ဆိုမှတော့တတ္တမီဘောဤဆိုစတ္တိဘောဗျာရင်ညောမင်းဤစတ္တိဘောဗျာအဲကြောင့်မို့ဒီမှာတောင်းနာပြီးနေပြီပြောပြီးပြီဒါပေမဲ့မပြီးနိုင်ဖြစ်နေအဲ့လိုလေပုပ္ပေဆိုတော့တတ္တမီဘောဗျာကြီးပုပ္ပေနိယုဒ္ဓဖြင့်ပုပ္ပေနိဝါသောအခုခစ်ဖော်တဲ့ဥစ္စာအရင်ပြမှာသမတ်နာမည်အရင်ပေးလိုက်တယ်နှစ်ပုတ်ရေးဆိုသမတ်နာမည်အမိတန်းပေးမှာအဲ့လိုမျိုးပုပ္ပေနိဝါသောပုပ္ပေနိဝါသောပုပ္ဣပုပ္ပေနိဝါသောပုပ္ဣပြီလားသူရေးထားတာတော့တတ္တမီတပရိတ်တယ်အဲ့လိုမဟုတ်ဘူးအလုဒ္ဒလို့ထည့်ပြန်အဲ့ဒီဥဒ္ဒရုထဲမှာလည်းအလုဒ္ဒလို့ထည့်တာအလုဒ္ဒဆိုပုပ္ပေမှာတမယုကမကျေဘူးလေဗျမကျေလို့ရင်အလုဒ္ဒထည့်ရတယ်အဲ့ဒါစာရင်းကြီးသတိထားမှာလေးအလုဒ္ဒအောက်မှာကျတော့ထည့်ထားတယ်အောက်က၄ချောင်းမှာကြည့်အလုဒ္ဒထည့်တာတွေ့လားအောက်မှာကြောက်ထည့်ထားတယ်အထက်မှာမထည့်တာအထက်မှာကြံနေခဲ့တယ်ဗျမူရင်းကတော့အလောဘလို့ပဲရှိတယ်ရူပတ္တိမူရင်းအလောဘလို့ပဲရှိတယ်စာသင်တဲ့ပုဂ္ဂိုလ်တွေကပြောင်းတင်လိုက်တော့အလုဒ္ဒဖြစ်သွားတာအမှန်အလောဘဘုရားမှာအလောဘတပ္ပရိတော်လို့ပဲပါတယ်ဒါမဲ့ဆောင်းဝဲတွေပြတော့ပြောင်းဖြေကြတယ်ဗျတဘာပြောင်းနောက်ကလူတွေလိုက်ပြောင်းတာမူရင်းကြမကြလည်းမသိတော့ဘူးလို့အလုဒ္ဒတတ္တမီသုဒ္ဓတပ္ပရိသမတ်တော့နာမပြောစိတ်ဝိပဿနာကြည့်လိုက်ရတာဗျပြောစိတ်မချဘူးပြန်တော့ဦးဇင်းတို့ဘလောက်လွယ်တာလို့ဘလို့မမြင်နိုင်အောင်ဖြစ်နေကြတယ်မပြောတတ်ဘူးလို့မဟုတ်တာကြတော့မြင်ဟုတ်တာကြတော့မမြင်ဘူးဖြစ်နေရတယ်တတ္တမီသုဒ္ဓတပ္ပုရိသမတ်သမတ်ပုတ်ဤအဖြစ်
ရှေ့ရဤဆိုရင်နောက်က အဖြစ်ပါမယ်နော်ပုတ်ဤအဖြစ်ကိုဝိပဿနာနာမည်တမ်းပေးရတယ်လို့သမမတုဒ္ဒကေတံဝိပဿတိရောလောဘစားဝိပဿနာဝိပဿကိုဖောဒီကောင်ကျတော့မချေဘူးပုံတင်လို့ပြောတယ်ယောနိတော့မနတိကာရောတဲ့မတူလားမနတိကာရောမနတိစိတ်နဲ့ကာရောပြုတတ်သောစေတသိက်ဒီမနတိတဲ့စိတ်၌မှာတိုက်ပါတော့အဲ့ပုံစံနဲ့တူတူပဲအဖြစ်ကိုသိစေပါသည်ရှိမှပြောပြီးတမတ်နာမည်တမ်းပေးရင်တမတ်အမိပေးုံများကတမတာဒိန်ကပဋ္ဌာဒါအခုဖြစ်နည်းပြမရှိဘူးမှန်းတာတွေကတိုက်ရဝိကျဆိုပြီးတော့အဘိဓမ္မာထတမတာလင်္ကတတမတာလင်္ကပဋ္ဌာထလို့လောက်ရမှာအဲ့လိုသိစေပါသည်ပြီလားနာမည်ပြီးတာမလို့ပါတော့တမတာလင်္ကပဋ္ဌာပြီတမတာလင်္ကပဋ္ဌာဒါနဲ့အရှင်ကုန်လူပြောတော့ဦးဇင်းတော့တောင်ရောက်လို့လုပ်ပေးတာတိကူမကြည့်ချင်တာပြင်းစရာကောင်းချက်ကိုမြင်လာတဲ့တန်းသိတဲ့ကိစ္စကြီးတို့စဉ်းစားနေရမှာစဉ်းစားနေတဲ့ဘဝရောက်နေကြလို့တမတာလင်္ကပဋ္ဌာသံဝန္ဒနာဒါတကိဖြစ်နေနာမည်တမ်းပေးလိုက်တာဟိုထဲမှာထကရာဆရာဒါအလုဒ္ဒတတ္တိတပရိပါတော့နာမည်မပေးထားဘူးလားဗျာနာမည်မပေးတိုင်းဗရသောင်းနာမပါဘူးနားလည်လားဒါကိုယ့်ကိုဖော်ပြီးကိုယ့်ကိုပေးရတာခေါ်ဟုတ်လားဗျာအဲ့ဒါဟိုကဝိဇ္ဇူဆိုပြတာဒီကကိုယ့်ကိုနာမည်လာတက်နေတာဗျာအဲ့လိုကြီးဘာမှမဆိုင်ဘူးပြီလားရေးယင်းသမတ်ဤ၎င်းသမတ်လည်းရတယ်ဖော်ရေးလည်းရတယ်အလုဒ္ဒတတ္တိမိသုဒ္ဓတပရိသမတ်ပုတ်ဤအဲ့လိုယင်းသမတ်ဤဤနဲ့ရင်တော့ကအဖြစ်တည်လာမယ်ဗျပုတ်ဖေမှာအေလေးကိုလိုင်းထားတာအေဆိုတော့သမင်ဆိုတော့ဩဃတိတတ္တမိယင်းသမတ်ဤပြီလားဩဃတအနဲ့ဩဃတအနဲ့ညီမြချင်းအာဓာရအနဲ့မူယုံစမရေးဘူးအာဓာရအနဲ့အဲ့လိုသူရှေးဝိဘတ်ကိုသူကအနဲ့လို့လန်းပြောနေတာသတိထားတတိယတွေ့ဆိုလို့ရှိရင်လည်းကရယနဲ့ဒီလိုလာမှာဟုတ်လားဗျာအပါယံကတော့ဟောကံနဲ့တွေ့လားဗျာဒီလိုသွားတာလေးဗျာကြည့်ရမှာမဟုတ်ခဏရောတပုတ်ကိုချင်းသိရမှာလို့ဦးဇင်းတို့တော့နှစ်ပုတ်သုံးပုတ်တို့မြန်နှန်းလို့ပြနေတာပြီးတော့ဘလို့မှဦးဇင်းတို့ညာမတက်ဘူးဖြစ်နေတာဗျာတော့လွယ်တာကြီးတွေကိုဒါကြီးကို6တင်နေတယ်ဒီလိုဆိုတန်တော်တင်မှုတော့မဟုတ်ဘူး6တာပဲသူတို့လည်းဒီမျက်စိနဲ့ကြည့်တယ်ကိုလည်းဒီမျက်စိနဲ့ကြည့်တယ်ဘာလို့မတတ်မှအောင်စိတ်ကြည့်တယ်ဦးဇင်းတို့လည်းဒီမျက်စိနဲ့ကြည့်တယ်မမြင်ဘူးဖြစ်နေတာဗျာယင်းသမကြီးဩဃာတအနဲ့အာဓာရအနဲ့ကိုပြီလားဟောတရီဟုဟောတရီဟုသိစေပါသည်ပုပ်ပေမှာရှိတဲ့တမယုဘတ်လေးကြည့်ပြလိုက်တာသိစေပါသည်ပြီလားဗျာအဲ့ရတော့တမာတလင်ပုပ်ရဲ့အနဲ့ပြောလိုက်တာမို့လို့တဲ့တမာတလင်ကဗဋ္ဌထားတယ်တွေ့လားဗျာရေးဒါဒီကိဖြစ်နေပြီဗျာရှိခိကမရှိဘူးမူရင်းနေမှလည်းမရှိဘူးဗျာဒါပေမဲ့ဖြေလာပြီဆိုရင်လောက်ရတော့တာလို့သူတို့ချုပ်တာလည်းလုတ်ပေးရတာတွေ့တော့တမာတလင်ကဗဋ္ဌထသောင်းနနာတကယ်တမာတလင်္ကပဋ္ဌသောင်းနနာကိုပု္ပ္ပစတမှာတွားကြည့်ဒီပုံစံလေးမဟုတ်ဘူးတမာတလင်္ကပဋ္ဌသောင်းနနာသိချင်းကြိုးပြလိုက်မယ်စတ္တာရိသစ္စာနိတမဟာတာနိစတုသစ္ဆံတမဟာရိဓိကုလို့တွေ့လားဗျာအဲ့လိုဓိကုလို့တမတ်ဖို့တိုက်ရင်ပြောလိုက်မှာတွေ့လားဗျာဘယ်တကယ်တော့တက္ကမဒီတမတ်နာမည်ပြောတယ်ခုမှမရှိတာတမာတလင်္ကပဋ္ဌသောင်းနနာပြီလားဗျာဟုတ်ပါတသိဝင်းနဲ့ရေးတမာတလင်္ကပဋ္ဌရှိမှတစ်ခါရေးပြီးဒါဒုတိယမိထရေးတာရောင်ရောင်နေလို့တမာတလင်္ကပဋ္ဌခေါ်လျင်ရှေးဝိဘတ်ဤရှေးဝိဘတ်ဤ
neko. And see where another baby masiro and a carga by masi. We buy a nesumano carga by Bobia, Lavia, Sabema Lagasima. We were going to Kuresi, now we buy a chawiba. See we buy a nego. Mila Karaka by and die. Tiny soldier in the Yomo and Enamovenel. Pidara was a mean, Rodok Novia. I diamond the Kujin and the Pidaniama. Karga by and die, Mila, Shiva. Tabi any Tatami and Nego Karga by Nema, Tatami we go Kara by Nema, Rupidaro, Oga de Natami. E not Obey way. Obey way. Let them meet the may. Ero, Miro, the main diado. Easily must win Jano, covered of the main young one of the Mayogu Jandu. Jan, 2 years. The Ryan tie. The Rodula era, that me. In a Obey way, that me. We love ya. The main we bet. Eat and nego. Not got up yard of me, and the young you are not terminal. The main we buy a nego. Oka the that me. Oka the Savia, who are another Savia. Oka the that me. Oh. That we were to lose in Oga the Nedu Piva, Yulavia. Oga the that me. Villa, that the mute, not the neighbor of him no. Adara, Rubimano, ye. Oga the that me, top Villa. Yoda wrote a moga then. The moga then. Oga the Niami Adara to Bione, Adara Sura. Oga the Baron of Adara. Adara, Taras, Sonara. Do that with no tiny. I'll go to Majazo, Mizia Sonara, Dulavia. And I will quit Tia Ibo. Adara Sonara. The museum is Abu Jonja Domabia, was it Ayodoma, Agudum Novenel. The Sonara. The museum the Bene, Dodone, Duri, that one, a Colon Sonara. And the Bobe, sing a Sonania, Madame Adara Dome. Yoda wrote a mocha than top. Oh, I do Gila, I am a partner of Babila Yuma. Oga did that to me, though Yoda wrote the mocha than top. Vilavia. Top 2 night. Oka that. Now, the Villa Johnson, a bit of Yanubia, Oka that and net. Maria Rosamuro, Daya, the kid pony pitona. No, do Livia. Oga that and net. Villa. Oga the Nibru Commono. Ye, Adara and net. I mean, that is the Maya and Nego. I told him a blue Nepobia, Ogada and Ne, Adara and Ne, Pulavia. See, we will give you poison, no? We will give you Nego Pora. Ogada and Adara and Nehu. Pulavia. Hobia Hardy. I don't know what to tell me. What will be Piano? Okay, your Bonatuma Quaki. What will do on Judavia? You and someone can lay Lumia. I don't think my little be there. You have your Nidia, then you didn't do Lady Gonavia. Tell the Lugiravia. The Separana Gondivara. Time of Mamma Nadi, Mahomana Di. Time of Pinero to Winnie Arabia. Okay, Bilavia. A pie and a door. A pie and a dog.
မေးမှုဘာနဲ့လို့ဖြစ်မလို့ဘာနဲ့လို့ဖြစ်မလို့ကံနဲ့ဘောဗျအပန်းအမှုပဲမလားမေးမှုပြီလားရောင်းကလည်းတတ်မယ်နော်ရောင်းကလည်းတတ်မယ်အံဝိဘတ်ကံအနဲ့ဘာမှလည်းခက်တာမဟုတ်ဘူးမိမကောက်ပြနေမှာဆိုမှာပဲကြက်ကိုကြက်မနေနဲ့မိမကောက်ပြတတ်နေဦးမယ်ဗျအံဝိဘတ်ကံအနဲ့ရပါလားတုတ်ထောက်မယ်ကမ္မထေဒုတိယလက်သုံးနဲ့ကြီးကမ္မထေဒုတိယတော့ကိုယ်ဆိုမှတော့ကံမို့ဗျကမ္မထေဒုတိယတော့ဒါရင်နားနေဦးဇင်းတို့အနည်းလေးတွေလဲနေဦးမယ်ဆာရတာဘာမှမလို့တော့တာဘာမှဦးဇင်းတို့ပုတ်စစ်တွေပါလေကြက်ဦးဇင်းတို့ဒီမှာပြန်နေရတာဒူးမလို့တာတို့ဘုံနေတယ်အဲ့လိုပဲအကုန်ကြက်အကုန်ပြန်ခိုင်းတာဗျဟာမူတွေပုတ်ဆောင်ကြည့်ဦးမယ်လို့မတည်းအဲ့လိုမယုံတတ်ဘူးဗျမမေးပါဘူးလို့လို့ပါလေမမေးတာလည်းအများကြီးတော့ချက်ချက်ခိုင်းတာမှခြာထွက်အောင်လို့အားမလားရှာမလို့မညာမတာလို့မှာမေးလို့ကြည့်ရတယ်ဆိုတော့ထားအောင်ကမ္မထေဒုတိယတော့အများကြီးရတဲ့ပုတ်စစ်တွေမမေးတာတစ်သလုံးမမေးတာဒုရိယကန္တာနိသန္တရကန္တာနိအဘတိနကရုတိနနာနီးတဲ့ဘာရီမလည်းပုတ်စစ်တွေတက်ပြီးတော့နောက်တော့ရုပ်ထွက်တွေရုပ်ထွက်ကဒီတော့မေးမှမေးတာကြီးကမ္မထေဒုတိယတော့ပြီလားသူ့နောက်ကအရာအဲ့ထောက်ပြတာဦးဇင်းတို့အောက်ကဖြေမယ်တကြောင်းကြော်နေပြီးတော့ယင်းဘာသမတ်တို့ဒုတိယသုဒ္ဓတပ္ပုရိသမတ်အရင်တွေ့မှတော့ဒုတိယပေါ့ဗျာဒုတိယသုဒ္ဓတပ္ပုရိသမတ်နောက်ကပုတ်ဣဟောအဲ့ထိကတမာတလင်္ကပဋ္ဌာတွေ့လားဗျာတမာတလင်္ကပဋ္ဌာကိုဖော်လိုက်တာယေဒုရိယသုဒ္ဓတပ္ပုရိသမတ်ပုတ်ဣအဲ့ထိကပဋ္ဌာဖြစ်သွားပြီပုတ်ဣဆိုတော့သူ့ရဲ့အထောက်လာမယ်ကံအနဲ့တွေ့လားဗျာပုတ်ဣဟောအဲ့ဒီတမနာသင်္ကပ္ပရနော်သူနောက်ကအထာလေးတွေဖြစ်တော့မယ်ကံနဲ့ကိုခေါ်တည်းဟုကံနဲ့ကိုခေါ်တည်အဖြစ်ကိုအဲ့လိုအယုတ်ရေးအောင်သူရှေ့တော့ဣလို့ရေးထားတော့ကံအနဲ့ကိုအဲ့ဒါထားပေါင်းလို့ဆိုတော့အကုန်တက်တာမှာအဲ့ဒါလေညံကောင်းလို့မရဘူးဒီတန်းညံကောင်းလို့ကြာအများကြီးဘောနာမလဲဗလိုင်းချုပ်ကျင်တဲ့ပုံကိုယ်တွေမိတာတရားဖြေတာတရားတွေဗျာဒါဆိုမှမြင်လာတဲ့ဟောတန်းဖြေတာဆိုတော့သူကပုတ်ဣအဲ့ဒီတမန္တလင်္ကပ္ပရနောက်အနဲ့လာတော့မယ်အထလို့ရေးဖို့အတွက်နဲ့လာတော့မယ်ဗျာဝိပဿနာကြည့်ဖြေလိုက်တာကံနဲ့ကိုဟောတိဣအားချုပ်တယ်သူတို့ရေးတာဟောတိအဖြစ်ကိုဟောတိဆိုပြီးပြီဗျာလို့တွေဟောတိအဖြစ်ကိုသူတို့တန်းကြောက်အောင်တို့ဝေးတယ်သိစေပါသည်တို့တော့မဖြေဘူးတို့တော့ယင်းဒုတိယသုဒ္ဓတပ္ပုရိသမပုတ်တိတွေ့လားဗျာကံနဲ့ကိုဟောတိဟုအတမ်းဖြေတာအမပြေတာပဲအဲ့ဒါတရားဣလို့ရတော့နောက်ကအဖြစ်ကိုလည်းလိုက်ရေးရတာချုပ်လို့ဣထက်နဲ့ပုတ်ဣဟောတိဣဟာဣထက်နာမှာလေအဖြစ်ကိုသိစေပါသည်ရောတော့ကောင်းပြီပဲတိုင်းအောင်တာပဲဗျသိစေပါသည်အဲ့တော့ရှေ့ကပုံကံကအနှက်ဆိုတော့တမတလင်္ကပဋ္ဌထတွေ့လားဗျဒါနမတက်တော့ဗါတဲ့တော့တမတလင်္ကပဋ္ဌထတမတလင်္ကပဋ္ဌထဒါတွေနဲ့ပဲဥစဉ်အချိန်ကုန်နေတာဘာမှလည်းဟုတ်တော့မဟုတ်ဘူးနဲ့နောက်တစ်ခါပြန်ပြတာလုံးလုံးဖြစ်နေပြီလားဗျအဲ့ဒါသူတို့ဖြစ်နေနော်ပုံမှန်ဝိဇ္ဇုဖြစ်နေလာတော့မယ်ပုံမှန်ဖြစ်နေပုပ္ပေနိဗ္ဗာသောကိုပုပ္ပေနိဗ္ဗာသောကိုပြီလားဗျကဲဝိဇ္ဇုတိုက်ရဆိုမယ်ပုပ္ပေနိဗ္ဗာသောလို့ပဲဆိုလိုက်လားဗျအဲပုပ္ပေနဲ့နိဗ္ဗာသောကိုချဲလိုက်ပေါ့ပုပ္ပေနိဗ္ဗာအခုရေးတဲ့ကောင်ကတ်ရေးထားတာအခုဖြေမဲ့ကောင်ကဝိဇ္ဇုဆိုမှတော့ချဲရေးလိုက်ပုပ္ပေအခုရေးမဲ့နိဗ္ဗာသောနဲ့စပလုံး2000လောက်ချဲလိုက်နိဗ္ဗာသောတမတ်မှာပုကတ်သွားတယ်တမတ်ဆိုတော့ပုကတ်သွားတာဝိဇ္ဇုကျတော့ပြန်ခွာသွားတာအဲ့လိုသူတိုင်းပြန်ရေးတာဗျကတ်ရေးတာနဲ့ခွာရေးတာပဲကွာ
ကရင်တမပုပ္ပေနည်းဘေနဲ့နည်းနဲ့ကရင်တမခွာရင်ဝိဂျုတွေ့လားဗျာပုပ္ပေနိဝါသောပုပ္ပေနိဝါသောဟုပုပ္ပေနိဝါသောဟုအဲ့ဒါနာမည်တက်တာကြည့်အလုဒ္ဒဝိဝမကြေဘူးတမယုဝမကြေအလုဒ္ဒတတ္တမီသုဒ္ဓတပုရိသမကြည့်တော့တာမတူဘူးလားဦးဇင်းတို့ပုဗ္ဗနိဝါသောတိပုဗ္ဗေတိတ္တဇာတိတုနိယုထက်ခန္ဓာရေးတော့လောက်လေအဖြေတော့အမှကြည့်ဦးမှာအဲ့တော့ဆိုင်သားနှစ်ချောင်းတော်မြေးတော်ဆိုတော့ဘယ်လိုတော့အမှတ်ရမလို့မရအစိတ်ကိုဖြေရတယ်အပေါင်းဖြေရတယ်ပုပ်ပူပြီးဖြေရတယ်ဒါမျိုးလေးတွေတဘုံမှမကြောင်ဖြေရတယ်တဘုံမှမကြံအဲ့ကွက်တိပဲအဲ့ဒါအလုဒ္ဒတတ္တမေသုဒ္ဓတပရိသမတ်ပြီလားဝဆနထပြုရမည်ဟုဝိဝမကြည်တဲ့ပုဂ္ဂိုလ်အတန်းလောက်ရတယ်ပုဗ္ဗေနိဝါသောကိုဆိုကတ်ရေးတမတ်မှုလို့ဝိဇ္ဇုဆိုမဲ့ဆိုခွာရေးလိုက်တွေ့လားဗျာရင်းနေတော့ဝဆနထပြုရမည်ဟုဒီလိုရှိရဘာမှမျိုးဥဒ္ဒဖုံးကြီးကြမှာတော့ကြတော့ငေါက်ခံပြုခံမှာဟိုကနောက်ပြီးတော့ကဲရတတ်ပါပြီကိုတက်တယ်ဆိုကဲရတတ်ပါပြီတက်တယ်ဆိုပြောတော့မေးတော့ဘာမှလည်းတက်တာလည်းမဟုတ်ဘူးပြုရမည်ဟုသူများကြီးလည်း၆ဖက်ပြီးတော့တက်တယ်လို့ကိုယ့်ကိုလုပ်ပါဆိုတော့တော့မရအောင်သိစေပါသည်ကျမ်းပြတဲ့ဟေသဝေါလာပြန်ပြီဘာကျမ်းပြတယ်ကဓမ္မစကြာကျမ်းပြတာကွာဟိုတွေကပါဠိကိုဒီတိုင်းရေးပြီးတော့ပဲကျမ်းနေရိုက်ရောင်းနေတာဒါလည်းသူပြုတယ်လို့နေတာကဲကောင်းတယ်ပြုရမျိုးသိစေပါသည်ပြီလားအဘိဓာနထဝိဇ္ဇုမလို့အဘိဓာနတန်းရေးနောက်ကတော့မရေးနဲ့ရှေ့ရတန်းရေးတချို့ကဒီထဲမှာဇော်လုံးမင်းရေးတာရှိတယ်အဲ့လိုမရေးနဲ့ဝိဇ္ဇုဆိုပြီးအဘိဓာနထနောက်တမတ်မူလို့တမာဒလင်္ကထသူကြည့်မရေးနဲ့ကိုသင်ပြီးတဲ့အတိုင်းရေးပြဒီတမူလေးသွားကြည့်လို့မရဘူးဒီတမူလေးကိုလက်ခံတာမဟုတ်ဘူးဦးဇင်းတို့ဒီဟာတွေထုတ်တာဟိုကကိုတော်တဲ့သူ့တို့နည်းနဲ့အတိုင်းကြမှရင်ပြီးတာပဲဟုတ်လားဗျာအဲ့လိုဖြစ်မစိုးလို့ဗျာမာစီတော့မကျွမ်းကျင်မဲ့လာထုတ်ထားတယ်တမာဒအဘိဓာနတမာဒလင်္ကထပြီလားတမာဒလင်္ကပဋ္ဌထဒီမှာလင်္ကပဋ္ဌထရေးထပ်လာပြန်တယ်သုံးချက်ပေါ်လိုက်ရင်ပြည့်စုံသွားပြီလို့တမာဒလင်္ကပဋ္ဌထတတိနဲ့ကိမှာဆိုလို့ချင်းအဘိဓာနထတစ်ချက်တည်းနော်သမတ်မာသာ၃ချက်လိုအဲ့လိုပဋ္ဌထတောင်းဝန္ဒနာနောက်ဆုံးတစ်ခုမှမတောင်းဝန္ဒနာကြီး၃လင်းခုဖြစ်လာရင်နောက်ဆုံးတစ်ခုမှမတောင်းဝန္ဒနာကြီးရှေ့မှာရေးမှားလို့မဟုတ်ဘူးတူနေတဲ့အတွက်ရှုပ်လို့ဘုရားတော်ဆုံးလို့ရတော့ဒုံဝိနောက်၌စီတော်ပိုက်ဆင်လိုက်ပုံတိုင်းတာပါတယ်ဆိုအဘိဓာနထတစ်ခုတမဒလင်္ကထတစ်ခုတမဒလင်္ကပဋ္ဌထ၃ခုတွေ့လားအဲ့လိုစက်ထားတဲ့နောက်မှာတောင်းဝန္ဒနာဆိုအပိုက်လေးပါတွေ့လားဗျာကိုယ့်ကိုပြန်ပြီးတော့လိုက်ဖတ်ကြတဲ့ရှန်လိုက်ပုတ်တိုင်းတာပုတ်တိုင်းတော့မှလိုက်ဖတ်ပါတဲ့ဖတ်တဲ့အခါကျမှလိုက်ဖတ်ရတာလားဗျာရေးတဲ့အခါမှာတစ်ခုပဲရေးရတယ်ဖတ်တဲ့အခါကျတော့မှရှန်လိုက်ပုတ်တိုင်းတာဆိုအဘိဓာနထနောက်မှာလည်းပဲတောင်းဝန္ဒနာလို့ရှင်တွဲရေးတမဒလင်္ကထနောက်လည်းရှင်တွဲရေးအဲ့လိုပြောတာဘုသူတို့ဆိုတာဒီကိုနားထောင်ကြည့်ရတာအဘိဓာနထတောင်းဝန္ဒနာတမဒလင်္ကထတောင်းဝန္ဒနာသမဒလင်္ကထပဋ္ဌတောင်းဝန္ဒနာဒီလိုစုံနေလို့ပြန်ပြောပြတာဗျအဲ့အတန်တွေထွက်လာလို့ဟုတ်တယ်ဗလားနောက်မျိုးသုံးမျိုးရေးရနောက်ဆုံးမရေးရတယ်တွေ့လားဗျစိတ်ထဲရပဲကိုယ့်ကိုဖတ်ကြလို့ပြောထားလားဗျအတန်းပြောတာအဲ့လိုရပါလားဗျအဲ့ဆောင်းမျက်နှာလည်းညှိုးပြီးနော်ဆောင်းမျက်နှာအဲ့အပြေဆုံးတို့90 91အဲ့သက္ကရာနံပါတ်လေးအမှဒီလိုရှင်းနောက်မှာညှိုးထားလိုက်တယ်ထား128ထားလာဗျအဲ့အကုန်ညှိုးပြီးသွားတယ်အဲ့ဒါအစိတ်ပေါင်းပုံကြီးဟိုလေးတစ်ချက်မှထားပါအဲ့အောင်နာလေးရသူ့အောက်ကနေပြီးမနတိကာရောနဲ့တူတို့မှပြောတော့မလို့လားမနတိကာရောဆိုပြောလို့မနတိကာရောနဲ့တူမနတိမှာတိယောက်ကလိုင်းတာ
Manadana Tame Wibat there, Tame Yuago Ibu, Tala, Dulavia. At the Ogani, Tame Wibat. Tame Wibat. Machiru Yira. Someone who is a man, the Titara on the Name that I'm a John Jenny. We ban Machiga. We ban Machiga. Aloda. She didn't have Yojan of here, winning home. We are Loba Tabri door to Rebaravia. What they moon at that. We ban Machiga, Aloda. Villa Toda Tabari Kodari Only Toda Tabri de Mado, we were material receiving Toda Tabri Kodari The Aluda look when how already tell 1 minute. Ayabla, Tabelucin, Aluda, Toda Tabri solution. We budget our Jaro, you were Toda Tabri to a call, Aludam Treno Halabia. Onga, we budget got we budget got I wrote through a Taku don't let the disease of Uzudia. See, do I just see that we're Biorevia. Now do I Yabu and Nakam Biodulavia. I see do what Yasiata, Diabio. Don't know what do about. Who do a bureau no? I think we were in Dr. Bureau of Dulavia. Dr. Dabribo, I mean Nakabio and Telimsi, the Comet Bureau Telisiro. Aludam Ho and Joyo Dr. Dabrihavia. We but Jiga Villa. Dutia Toda Tabure Illusion to Matero, Bama Matero. We were Jenny there, Uma, a Payakato, and we were Julavia. Toda Lula Matero, Aluna Matero Rulavia. Did I mean you go to Dudia to Dudia Toda Tabrebo? We were Jiga Dudia, Toda Tabure Sadi Kodari G. Arudama Baro, Urano. Madame Mabana Duda Rebala, Duda Matero Holavia. Amatero, you will go to Rabia. Time Duda no. Do know the Duna you were Duda Aduda Temaco. Loda Roman, Temco, Loda Aluda, Temco. I will not gender devia. To Aluda, you had a warm Matabina and go there, woman, Namalu Pilomo. Temco, ya. Yara. I'm not even at the Mayuazi. Aluda, Tadami, Doda Tabu, the Manadiga of the Mado. Aluda, Tadami, Doda Tabu, the man. Alavia. Tanga 2 year old ma, the main we were Majiru Yamana. The main you look on a pau. Company, now what you have yet. The main you were Majianoma, that the me. The main Balupamano, that the me, 2 Balupamano, that the me very, that the me very here. They go where out. Alupa, Ajamada, that the me don't have a Lavia. The main you were Maji, Villa, 2 and over that the me. Pilavia. That the me who pet.
အဲ့လိုဖတ်ရတယ်ဗျာတမင်တို့တော့မဖတ်နဲ့နာမည်လည်းပါမလာဘူးတမင်သုဒ္ဓတပရိသမလို့မရှိဘူးတွေ့လားဗျာအဲ့လိုလဲသဘောပေါက်ဝင်လေးဗျာသူကမြင်တဲ့အတိုင်းသွားဖတ်တာလေအဲ့တော့ဦးဇင်းကခက်ခဲဖြစ်နေတာဗျာငါဖြစ်တဲ့အတိုင်းဖတ်မယ်ဆိုစိတ်ကိုမွေးရတယ်ဒီမှာတမင်လို့ဖြစ်မှာမဟုတ်ဘူးတမင်တတ္တမီတမင်သုဒ္ဓတပရိသမလို့မရှိဘူးတတ္တမီသုဒ္ဓတပရိသမနားလည်လားဗျာဖြစ်တဲ့အတိုင်းဖတ်ရအစာတွေကိုပြင်ဖတ်ပြရမပါတာထက်ဖတ်ပြရကြအဲ့ကောင်ရမလားဟုတ်တော့အဲ့ဒါကကုန်ရောအဲ့ဒါကရဦးဇင်းအဲ့တပုတ်ကိုနားလည်လို့ရှင်အစိတ်ပုတ်ကိုအရင်ပေါ်ပြီးမှအပေါင်းပုတ်ကိုပေါ်ရတယ်ဒီနေရာမှာနည်းနည်းများလာတာဘာဖြစ်တော့ဆိုတော့အရာကောက်ပုတ်တွေပါလာတော့နောက်တော့၃ချက်ပိုးလာတာလားဗျာတချို့နေရာမှာအဲ့လိုမပါဘူးတချို့နေရာမှာအဲ့လိုမပါဘူးဗျာနောက်ပုတ်ကိုပဲသူကကိတ်ဝိကျဆိုပြရတာပုတ်ပိုးတွေမပါဘူးအဲ့ဒါဆိုရင်နောက်ပုတ်အစိတ်ပေါ်မယ်အပေါင်းပုတ်ပေါ်မယ်ဒါလေးတင်မယ်ဒီမှာအတီတရဲ့ဇာတိတုရဲ့ခန္ဓာရဲ့ပိုးနေလို့ဟုတ်လားဗျာအဲ၃ချက်ပိုးလာတာဘောပေါက်လားအဲ့ကောင်တော်မယ်ဗျာကဲဟိုလေးသွားလေးကြောင်းရက်ကောင်လေးသွားလေးအောင်တနည်းအားဖြင့်21မှာရောက်သွားတယ်နော်။ဆောင်းမျက်နှာ21ရရင်22ကိုသွားအဲ့ဒီမှာအပြည့်ဘောသမတ်ဒီမှာလွဲနိုင်တာကလူတန်းရရှေ့ရဟာဆိုရှေ့ရစဆိုတဲ့ delete ရှိတယ်နောက်ကဆိုနောက်မှဆိုတဲ့ delete ရှိတယ်အဲ့ delete ရှိတဲ့ပုဂ္ဂိုလ်ကလွဲတာပဲတကယ်အပြည့်ဘောသမတ်ဒီမှာအနက်ပြီးတဲ့အခါမှာသို့မဟုတ်ဝိကျုဆိုတဲ့အခါမှာနောက်ပုဂ္ဂိုလ်ကရှေ့ရရောက်လာတွေ့လားဗျာရှေ့ရရောက်လာလားဝိသေသနာလားဝိသေသနာဒါမှမဟုတ်အဲ့20မှာအဲ့မှာရေးပြထားတယ်ဥပနဂရခွဲပြထားတွေ့လားဗျာဥပအောက်ကဝိသေတယနော်နဂရအောက်ကဝိသေသနာနောက်ပုံနော်ဒါပေမဲ့အနှစ်ပြီးတော့ကကြတော့ပေါ့ရှေ့ရဆိုဘူးလားဆိုပါတယ်ရှေ့ရဆိုတာလားဝိသေသနာလားဝိသေသနာမတူလားဗျာဟာအရဟံဂုံရှိတော်မူသောမြတ်စွာဘုရားတော့ဂုံရှိရထားရတယ်တွေ့လားဗျာအဲ့တိုင်းဘောဗျာအဲ့မှာအဲ့ရောက်နေတာကနောက်ဖို့စကောက်မှာကအရင်တွေ့လားဗျာအားကြောင့်မို့ဒီကဘယ်လိုရေးပြတော့ရှေ့မှာစဆိုရန်တဲ့စစ်တုထက်မှာလေနော်စဆိုရန်ဝိသေသနာပုတ်ချဖို့နဲ့ဒါရင်နားမလည်ဘူးဆိုဖြေလို့မရဘူးတောင်းကြီးမြောက်ရောက်ရေးမှာအဲ့ဒါတွေပြီးတော့ဒါတွေအဲ့မှတ်ချက်တွေကနားလည်တာတော့ကြီးမကြီးဖေရမေးရင်ဘယ်ရောစကောက်မှာတန်းတည်တဲ့အတိုင်းစဆိုရန်ဝိသေသနာပုတ်ချဖို့နဲ့စဆိုရမှာလားဝိသေသနာပုတ်လားဝိသေသနာပုတ်ကိုဖြေတော့မယ်တဲ့ဟောအဲ့မှာနှစ်ကြောင်းကြော်မှာကြည့်လိုက်ဒုစတော်တဲ့အပြည့်ဘောသမတ်နေတယ်တွေ့လားဒုတိယအပြည့်ဘောအစရှိတဲ့အပြည့်ဘောသမတ်တွေနဲ့တဲ့ဝိသေသနုတ္တရပဒကာမဓာရီသမတ်တို့၌ဝိသေသနုတ္တရပဒဆိုဝိသေသနဥဒ္ဒရပဒတွေ့လားဝိသေသနာဘုံနောက်ရောက်နေတဲ့သမတ်အဲ့ဒီအပြည့်ဘောမှာအမြဲတမ်းဝိသေသနာနောက်မှာတွေ့လားဗျာအဲ့ကာမတရဲမှာလည်းဝိသေသနာနောက်ရောက်နေတဲ့သမတ်တစ်ခုပါသေးတယ်အဲ့မှာသူအောက်ကပြလိမ့်မယ်အဲ့မှာအဲ့ဒီဘုတ်တွေမှာတဲ့ဝိသေသနာဘုတ်ကနောက်ရောက်နေတဲ့အတွေ့တဲ့နောက်သာရောက်နေတဲ့အရာကောက်တဲ့အခါမှာဝိသေသနာမို့လို့အရင်ကောက်ရည်တယ်တွေ့လားဗျာအဲ့မှာရေးပြရတော့အပြည့်ဘောတစ်ခုရေးပြရတော့မတွေ့ဘူးလားဥပနဂရတွေ့လားဗျာပါဠိနဲ့နဂရကနောက်ရောက်နေတော့လေအနီးမြို့ဟုမြည်သူမှမဆိုတဲ့တွေ့လားဗျာမြို့ဤအနီးဟုသာနဂရကိုဝိသေသနာအဖြစ်ရှေ့ကဘာသာပြန်ရ၍တဲ့အနဲ့အတိုင်းနောက်ဘုတ်ကိုအရင်ဝိသေသနာအဖြစ်ကောက်ပါတဲ့တွေ့လားဗျာဒါမှမဟုတ်ဒုတိယစသည်အပြည့်ကြီးကောက်မြည်ဆိုလျင်နောက်ကစဗါတဲ့တော့ဒုတိယစသည်အပြည့်ကြီးကောက်မြည်ဆိုလျင်နောက်ကစကောက်တော့တွေ့လားဗျာအဲ့လိုအခြေအနေတွေမသိဘဲနဲ့မရဘူးပုတ်စက်ကမလုံလောက်ဘူးဗျာပုတ်စက်ကလုံလောက်တင်ပြတာမရှိဘူးသမတ်ပုတ်တိုင်းမပါဘူးသူကဒါမှမဟုတ်တရားကိုရေးပြရတာပုတ်စက်အတိုင်းဆိုရင်တော့ပုတ်စက်ပဲတင်ပေးမှာပေါ့ဗျာပုတ်စက်ကမလုံလောက်ဘူးအကောက်တင်ပြီးလို့ရှိရင်မရကြဘူးဗျာလို့မရတာအရေးမကြီးဝိဇ္ဇောမရပါဘူးအကောက်ကမရပြီးရောအခုဒီအကောက်ပညာရသွားရင်ညက်ကောက်ပညာရသွားလို့ရှိရင်ဘယ်လိုလုပ်ရတယ်လို့နားလည်သွားလို့ရှိရင်ဥဒ္ဓဝိဇ္ဇောမရလဲအမကအများကြီးရတယ်ဝိဇ္ဇောတစ်ခါတည်းကျရင်2မှတ်လောက်ပေးတယ်အဲကျရင်10မှတ်လောက်ကကွာရတယ်ကောက်တတ်တာနဲ့ဝိဇ္ဇောလည်းမရဘူးဖြည့်တတ်နေတာအတိုင်းကြီးတွေဝိဇ္ဇောပါရရင်တော့10မှတ်ပြည့်ဒါကြောင့်ဒုတိယစသည်အပြကြီးကောက်မြည်ဆိုရင်နောက်ကစနောက်ကဝိသေသနာဖြစ်ပြီးဒီတဲ့အကြောင်းပြတာတွေ့လားဗျာဘာလို့နောက်ကဆောက်ကြတာတော့ဝိသေသနာမလို့ဝိသေသနာကိုလောကမှာဂုဏ်တွေရှိသားပြောတယ်ဟုတ်လားဗျာဟာဒီမှာဘုန်းကြီးတရားလာဟောဘယ်ဘုန်းကြီးတို့ဘာဖွဲ့ရလို့တော့ဟောဖြစ်ရလာပြီလားတွေ့လားဗျာအဲ့မှာတိပိဋကဆရာတော်ကွာဟောဂုဏ်ရှိရလာပြောပါလားလို့
နောက်ကဝိသေသနာဖြစ်၍တီးနော်သူ့ရဲ့နောက်မှာဓာတ်သေးကိုနဲ့အကြောင်းပြလို့ရတာလဲဘာလို့စကောက်ထောင်ပြရင်အကြောင်းပြတာဂုံတွေကိုရှေ့ကပြတာအဲ့လိုတို့လည်းဦးဇင်းစာချနေတော့တို့လမ်းမေးတော့ပဲတို့ဟာအဲ့ဒါရဘာဘွဲရလို့လုံးဘာတက်ခက်လို့လုံးနဲ့လာတာဗျအကြောင်းသိတဲ့လူကအကြောင်းမဟုတ်အကြောင်းမသိတဲ့လူအဲ့လိုတွေလာတာမင်းတို့ငါရိုးအောင်လားမဟုတ်ဘူးလို့အဲ့လိုပဲပြောရတယ်ကိုလိုရိုးအောင်လားမဟုတ်ဘူးလို့ကိုလိုတို့အောင်မလေးကြပြင်းကင်းနဲ့အောင်လာတဲ့လူမဟုတ်ဘူးလို့စားတယ်ဘယ်လိုကြောင်းလဲသိချင်ရတော့အဲ့ကလေးတွေကတော့အဲ့လိုဒီချိန်မှာတော့ပြောမနေတော့နဲ့ပြောတာလေစားအောင်နဲ့ဘာမှမဆိုင်တော့အောင်နဲ့တတ်မှမတတ်တာကြီးနောက်ကဝိသေသနာဖြစ်ပြီဒီဒါအကြောင်းပြတာနော်နောက်ဘဟုဘီတွင်နှစ်ပုတ်လျင်ဘဟုဘီတွင်နှစ်ပုတ်လျင်အညဘုတ်ဤဝိသေသနာကောက်ရအရင်သာတွေ့လားဗျာဘုဝိသမမှာကြတော့တဲ့အဲ့ဒီဦးဇင်းတို့ဘုဝိသမလားနှစ်ပုတ်ပဲလားအဲ့နှစ်ပုတ်လုံးကအညဘုတ်ရဲ့ဝိသေသနာတဲ့ဘာလဲတော့အညဘုတ်ရဲ့ဝိသေသနာမလို့အဲ့နှစ်ပုတ်လုံးပဲအရင်ကောက်လိုက်ကောက်ရအရင်သာနှစ်ပုတ်လုံးပဲနှစ်ပုတ်လျင်အောင်မှရေးထားရနော်အဲ့နှစ်ပုတ်လုံးပဲအရင်ကောက်လိုက်တွေ့လားဗျာအဲ့ရင်သားရဲ့နောက်ကကြီးနှစ်ပုတ်ဖြစ်သွားသမပုတ်ဖြစ်သွားမှာလားအရင်သားရဲ့နောက်ကကြီးတော်ကြီးတော့ဘယ်လိုမှမသိမစိုးလို့ဒါဒီကစာလေးကပြန်စစ်စစ်မရဘူးပြဒါလေးရေးပြရတာရောက်ပိုင်ဆိုလဲကွာစာချပြီးဒီနေ့ပြန်လာစာရေးနေ3ရက်နဲ့ပြီးအောင်ရေးရတာပြန်တော့တစ်ခေါက်တော့ပြန်မကြည့်နိုင်ဘူးလိုအပ်တာလေးထည့်ထားပေါ့ကောက်ရအရင်သားအဲ့နောက်ကနေကြီးသမတ်ပုတ်လုံးဤအရာကအဲ့လိုစဆိုဘုရားသမတ်မှာသမတ်ပုတ်ရဲ့အင်ညဘုတ်ရဲ့အဲ့လိုနော်အင်ညဘုတ်ရဲ့ဝိသေသနာဖြစ်နေတာသူကမတွေ့ဘူးလားလံဘကံတော်ပုရိသောတဲ့နရွက်ချေသောယောက်ျားတဲ့ဟောသူ့ရဲ့ကောင်ကလံဘကံနာနရွက်ချေတာတယ်တွေ့လားဗျာအဲကြောင့်နောက်ကပုရိသောရဲ့ပုရိသောဆိုအင်ညဘိုးရဲ့ဝိသေသနာဖြစ်နေဘူးလားအဲကြောင့်လံဘကံနာဟူသောသမတ်ပုတ်လုံးအရာကတွေ့လားဗျာအဲ့ဒါတခြားသမတ်တွေလို့နောက်ဘုအရာကရှေ့ဘုအရာကသွားဆိုလို့မရဘူးနော်အဲ့လိုလည်းမှတ်ထားအောင်ဗျာဒါသူစုံနေရတစ်မျိုးသူဘုဂိသမတ်ကသမတ်ပုတ်လုံးဤအရာကအဲ့ဒီမှာလံဘကံနာမင်းလံဘကံနာဟူသောသမတ်ပုတ်လုံးအရာကဇိတိန်တရီရောမင်းဇိတိန်တရီရဟူသောသမတ်ပုတ်လုံးအရာကတွေ့လားဗျာသူမိတဲ့ပုတ်လုံးတွေပုတ်လုံးစကောက်တာတခြားသမတ်နဲ့မတူးနော်ရှေ့မှာဇင်ကအချင်းချုပ်ကြီးပြတော့တခါပြောခဲ့ဘူးတယ်အတက်ကောက်ရတာကဲအဲ့ဒါဆိုဒီနေ့တစ်ခုဆက်သွားလိုက်မယ်ဗျာပုစေတကယ်လို့ဒီမှတ်စုမရှိတဲ့ပုဂ္ဂိုလ်တွေကကြတော့ဗောဒီမှတ်စုမရှိတဲ့အရှင်များတွေကြတော့ဒါဟောအောင်ကြည့်ပေါ့ဟာတော့ပုစိတ်ကိုကြည့်ပါလားဗျာပုစိတ်သမညကောက်ကိုကြည့်ပုစိတ်သမညကောက်ကိုကြည့်ဘာလို့ဒီပုစိတ်တွေကပြရုပ်ကိုရေးပြထားတာတော့ဆိုတော့ကျောင်းနေမှာကျောင်းခံရှိတဲ့ပုဂ္ဂိုလ်တွေကဒီပုစိတ်တွေလာပြန်ခိုင်းတော့အဲ့ပုစိတ်တွေကိုမရမှာစိုးလို့ပုစိတ်တွေထက်ကျက်နေရမှာစိုးလို့ဒီတွေကအဲ့ဒီပုစိတ်တွေကပုံစံကိုပြထားတာနော်အဲ့နောက်ပြီးတော့မှစာမျက်နှာပူတာတွေကိုဦးဇင်းတို့ကြားဘူးတဲ့ဝိကာနဲ့ညက်ကောက်လမ်းညွန်းတို့နောက်ဒီလိုအဖေစုံတို့အဲ့ဒီကနေပြီးတော့ဆက်လာပါလေဗျဒီထဲမှာစာမျက်နှာတွေအများကြီးပူသေးတော့အဲ့ဒါပြန်ဆက်ပြီးရေးပြလို့ရတယ်အခုလောလောဆယ်ပထမဦးဆုံးစထုတ်တာပုစိတ်တွေကြည့်ရမှာမို့လို့ပုစိတ်တွေရာပုစိတ်တွေရာပြီးသားပြင်ပုစိတ်တွေပြတာဟုတ်လားဗျအဲ့ဒီနေ့နောက်တစ်ခုကောက်ကြည့်မယ်ဗျစာမျက်နှာ23နော်ဒီကုသမညက်ကောက်တဲ့သင်္ချာပုတ်ဘောဒီကုတုတ်အရာသင်္ချာဆေးရှိသောသမတ်ညက်ကောက်ပါတဲ့သင်္ချာဆေးရှိတဲ့သမတ်ကိုဘာသမတ်ညက်ကောက်မလို့ဒီကုသမတ်ဘာညက်ကောက်မလို့ဒီကုသမတ်နော်ဒီကုသမတ်ဆိုလို့ချင်းဒီကိုပြောထားတာရှိတယ်ဗျဒီကိုပြောထားတာရှိရပြန်ပြောပြမယ်ကံထိတက်တယ်အဲ့ဒီကမ္မတရေရဲ့ဒီကုရဲ့တဲ့တပ်ပရိသမတ်ကိုကောက်လို့ရှိရင်တဲ့ရှစ်ပုတ်ကိုအရင်ဝိသေသနာအရာကောက်ပါဟုတ်လားဗျဒီတော့ဆွမ်းနာဟိုဘက်ကဇာတ်လေးမှာရှေ့ဘုံနောက်ဘုံဇာတ်လေးထဲမှာရှေ့ဘုံအောက်ကနေဝိသေသနာဘုံအရာကလို့ရေးထားတာလေသူ့ရဲ့ဝိသေသနာဘုံလို့စရေးရကဲဆိုကြည့်မယ်ဗျတ
ယောလောကတိလောကံတယောသုံးပါးကုန်သောလောကလူတို့အဲ့စိတ်ခက်ကဘုန်းကြီးကပေးတာလူတို့တဲ့ဒါကလောကသုံးကြီးထဲမှာလူတွေကြီးပါမလားဗျာလူပြလူပေါ့ဟိုထက်ကကောနတ်ဟိုသူ့ထက်ကဗြဟ္မာပေါ့ဗျာနားလားဗျာဒါသူကလူတို့တဲ့ဒီအောင်နောက်ဘုန်းကြီးကလည်းအတိုင်းလိုက်ဖြေတာမလို့ထည့်ပြီးတာနော်တယောသုံးပါးကုန်သောလောကလူတို့သူ့မူရင်းဆက်ကလောကပဲတွေ့လားဗျာတတောကာတသင်္ခါရကိုလောကသုံးပဲဟုတ်လားဗျာသို့မဟုတ်ကာမလောကရူပလောကအရူပလောကတွေ့လားအဲ့ဒါရုပ်လူတို့လည်းလာပြီးသားလို့တယောသုံးပါးကုန်သောလောကလူတို့ဒီလောကံသုံးပါးဒီလောကံလူသုံးပါးတယောလောကနောက်ကဒီလောကံပုံနေဗျဒီလောကံကိုဖြတ်မယ်ပြောတယ်ပြန်ကြည့်မယ်အခုမှပြန်စကြည့်ရတယ်ဝိဇ္ဇုဆိုလို့ရှိရင်ပုတ်ပြီးမထည့်ဟုတ်လားနော်တယောလောကကအဲ့ဒီပဲတမဟာရဒီကုသမဝိဂျိုဘာလို့ဒီကုလို့ပြောတာတော့တယောဆိုတော့သင်္ချာပါနေလို့တွေ့လားဗျာသင်္ချာရှိမှရှိနေလို့ဘာလို့တမဟာရလို့ပြောရတာတော့နဲ့ပုတ်ပြီးတော့တဲ့အခါမှာတိလောကံနဲ့တွေ့လားတိလောကံလားသမဝုတ်ပြီးသွားလားသမဝုတ်ပြီးသွားတာတယောလို့ပြန်မရေးတော့ဘူးလေလားဗျာတိလူပဲမွေးနှမ်းပြန်ရေးလိုက်တာအဲ့တော့တိလောကံမှာသေးသေးတင်လေးဖြစ်နေတယ်ဒီကိုပြောချင်တာသေးသေးတင်လို့မကြည့်ပါနဲ့အေကိုလို့ကြည့်ပါအဲ့တော့သေးသေးတင်လေးပါတော့အေကိုဖြစ်သွားပြီဆိုတဲ့ကောတမဟာရပေါင်းထားလို့အဲ့ကြောင့်တမဟာရထည့်တာဥစဉ်တော့ဝိဇ္ဇုနာမတွေကမတက်တော့ဖြစ်နေလို့ဗျာအောက်ပိုင်းအောက်တန်းနေတဲ့သင်ခဲ့ဘူးရတဲ့နဲ့တကယ်မေးပြီဆိုလို့ချင်းဒီကုသမတ်ပဲအဲ့ဖြေတဲ့ပုဂ္ဂိုလ်တွေဒီကုသမတ်ပဲမတိကြဘူးနားလားဗျာတိကျထုတ်တဲ့သူနဲ့တိုးတဲ့ခါကျတော့ကိုကကြံတယ်ဖြစ်သွားမစိုးလို့အတိကျတွေလုပ်ပြတာလို့တွေအဲ့ဟိုထဲမှာတမဟာရတို့ဒီလိုတော့ထဲတာထိတ်လို့ထဲတာမဟုတ်ဘူးအဲ့ပုတ်စစ်စရာအဲ့ဒါတွေမကျွမ်းကျင်ဘူးဗျာဒီကုသမတ်လို့ပဲရေးထားတာနားလားဗျာတမဟာရထဲမှာအမှတ်ပြရတယ်အဲ့ဒီဘာလို့တမဟာရတို့ပြောတာတော့နဲ့ကဲဦးဇင်းတို့အုံသီး၅လုံးဆိုတော့ကိုကမကန်တတ်ဘူးလက်တစ်ဖက်တစ်လုံးလောက်ပဲကန်တတ်တယ်အဲ့တော့သူ့ကိုကန်လို့လွယ်အောင်ဆိုပြီးတော့ကဲအိတ်တဲ့ထည့်လိုက်ကွာဆိုတော့ဟောအဲ့ဒါယူနှစ်အိတ်လို့ဘယ်တော့မှမပြောဘူးတွေ့လားဗျာဘယ်လိုက်လို့ပြောတော့တိတ်လားအေကိုဖြစ်သွားလားအဲ့လိုအိတ်တိတ်မှာပေါင်းလိုက်လို့အေကိုဖြစ်သွားတွေ့လားဗျာဒါအေကိုဖြစ်သွားရင်ပေါင်းထားလို့အေကိုဖြစ်သွားရင်ပေါင်းထားတာကိုပါဠိဘာသာလို့တမဟာရပေါင်းထားတာကိုတန်ပေါင်း၍ဟာရဆောင်နဲ့ယူလို့လွယ်အောင်နဲ့တွေ့လားဗျာတန်ပေါင်း၍အာဟာရဆောင်နဲ့ဘာလို့ယူလို့လွယ်အောင်လို့တော့ပေါ့လားဗျာအဲ့လိုလေကဲမယုံလို့ချင်းဦးဇင်းတို့ကလည်းဟိုဖောကာရုပ်တစ်စင်းနဲ့ချွေထင်းကားပြားတွေကိုပုံပေးလိုက်တယ်ပုံပေးလိုက်တော့အမေရသလောက်ယူကွာတဏ္ဍာလောက်တယ်ကွာဆိုတော့လောကနှစ်ဘက်ရှိတာနှစ်စုပ်ပဲရမှာပေါ့ဗျာနားလားဗျာတစ်ဘက်ချင်းတစ်ဘက်လောက်ပဲရမှာပေါ့ဗျာအဲကြတော့အကင်းပါတဲ့ကောင်ဘာလို့တောင်းနေအိတ်တွေသွားပြေးယူတာတွေ့လားဗျာအများကြီးပါအောင်လို့နားလားဗျာပြန်ပေါင်းတာပေါ့အဲ့လိုပြောတာပေါင်းဆောင်တာတန်ပေါင်းပြီးအာဟာရဆောင်တာရပါလားဒါဖြင့်အေကုဖြစ်သွားတာလားပေါင်းပြီးဆောင်လိုက်လို့လားပေါင်းပြီးဆောင်လိုက်လို့ဒါဆိုဗာတိကုတော့သမာဓိကုတိလောကေတုဆိုရင်ဗာတိကုတော့အတ္တမဟာရတိကုဘောဗျာဘုဖြစ်သွားရင်အတ္တမဟာရဘောဗျာအေကုကတမဟာရဆိုရင်ဘုကအတ္တမဟာရဘောဗျာအဲ့လိုလေးတွေလိုလေးတွေမသိဘူးဖြစ်နေတာဗျာတိလောကံကတမဟာရဒီကုသမတ်ဘုတိပုတ်လောကဘုဝိဇ္ဇုဆိုအနက်ပေးပုတ်ခွဲတွေ့လားဗျာနောက်ကောက်တော့မယ်ဣတိလောကံဟူသောတမဟာရဒီကုသမတ်ဘု၌ဒီလိုတသက်ကွင်းထားတာလေးကပုတ်စမှန်ပါဘူးနော်ကျောင်းနေမှာပြန်တဲ့အခါမှာအဲ့ဒါလေးကိုရှောင်ပြီးပြန်လိုက်နားတယ်လားဗျာအဲ့အတွက်ထည့်ပြီးထားတာတသက်ကွင်းတခြားမဟုတ်ဘူးပုတ်စမှန်မပါဘူးဒါမှမဟုတ်ဆောင်းဝင်းမှာပါဒါမှမဟုတ်အဲ့ဒီတပိုက်လုံးဆောင်းဝဲကြံဖြည့်စရာမလိုဤဒီလောကံဟူသောတမဟာရဒီကုသမတ်ဘု၌ကဆောင်းဝဲမပါလဲရတယ်ဝိဇ္ဇနာဘုအရာကနဲ့စတာတွေ့လားဗျာဆောင်းဝဲဖြည့်တာတွေကနော်ဆောင်းဝဲဖြည့်အဲ့ကစတာဗျာတိဟူသောဝိသဒနာဘုအရာကချစ်ဖို့ဆောက်ကတွေ့လားဗျာအပြိုင်ဘောသမမဟုတ်တဲ့တော့နောက်ကဆောက်ကောက်ဆရာမလိုဘူးနော်တိဟူသောဝိသဒနာဘုအရာကတိရရှစ်ပုတ်မှန်နဲ့ရှစ်ပုတ်လို့မဆိုဘူးတွေ့လားဗျာ
ရှေ့ဘုတ်ကဝိသေသနာမို့လို့ဝိသေသနာပုတ်လို့ဆိုလိုက်တာပေါ့ဗလားရှေ့ဘုတ်တွေကိုဘယ်လိုဆိုမနော်ဝိသေသနာပုတ်အရာကတွေ့လားဗျတိဟူသောဝိသေသနာပုတ်အရာကတနေ့ကဇာတ်လေးမယုံပြန်ကြည့်ရှေ့ဘုတ်တော့မှန်တယ်ရှေ့ဘုတ်အရာကမဆိုဘူးနော်ရှေ့ဘုတ်ကနောက်ဘုတ်ရဲ့ဝိသေသနာမို့လို့ဘယ်လိုဆိုတော့ဝိသေသနာပုတ်အရာကသုံးပါးဟုဆိုသောသင်္ချာဘောဂုံသည်သုံးပါးသည်ဘောနားလည်လားဗျာသုံးပါးကိုပဲရှေ့ရနေတာမို့လို့ဝိသေသနာဆိုဂုံလို့ပြောလိုက်တာနားလည်လားဘောဆိုတာ၆ထက်တာပေါ့ဗျာဘောဆိုတာဖြစ်သွားပြီလို့ပြောတာအဲ့ဒါဂုံဘုတ်ဖြစ်သွားပြီလို့ပြောတာနားလည်လားဗျာသင်္ချာဘောဂုံသည်ဘုရားပြရ၏ထိုသုံးပါးဟုဆိုသောသင်္ချာဘောဂုံဤလူဒရနှင့်ကဲရှေ့ရသင်္ချာကဂုံဆိုရင်နောက်ကလူကဂုနေပေါ့နားလည်လားတော့ဂုံဂုနေဂုံတနည်းဘယ်လိုခေါ်မနော်ဝိသေသနာဂုနေကိုတနည်းဘယ်လိုခေါ်မနော်ဒါမှမဟုတ်တသက်ခွင့်ထည့်ပြတာနော်တသက်ခွင့်ကတကွင်းကြံနေတယ်ဝိသေသနာဝိသေတရားတရားနောက်မှာတသက်ခွင့်အဲ့ဒါကဦးဇင်းတို့ပုတ်စတဲ့မပါဘူးပုတ်စတဲ့မပါတာကိုကျောင်းမှာပြန်နှုတ်ရောင်မစိုးလို့အဲ့ဒါမထည့်နဲ့အဲ့လားနော်ဆောင်းဝဲမှာကျတော့ပုံနေထည့်မှာနော်ဆောင်းဝဲမှာကျပုံနေထည့်ရတာဗျပုတ်စစ်ကျောင်းမှာပြန်မှာဆိုရင်အဲ့ဒါတွေမထည့်နဲ့ဆောင်းဝဲမှာပြင်မှာဆိုထည့်ဝိသေသနာဝိသေတရားအဖြစ်ဖြစ်စာချင်းကိုဆိုသောတံပံသည်နုပစာအပြင်ရ၏ဝိသေသနာကိုမုတ်ချကောင်းလို့ဒီအကောက်ကတာမန်ဆက်တာကဌာနုပစာတို့ဖြစ်သွားတယ်ဟုတ်လားဗျာဌာနုပစာတို့ဖြစ်သွားတယ်ဌာနုပစာဆိုတော့တခြားပြောတာမဟုတ်ဘူးလူ၃ယောက်ပေါ်မှာမှဒီတယောက်လာပြီဒုတစ်ယောက်နောက်တစ်ယောက်လာပြီ2ယောက်နောက်တစ်ယောက်လာ3ယောက်ဒါပေမဲ့ဘေးရကျင်တော့ဒူတွေပဲတွေ့လားဗျာအဲ့တော့ဘယ်နှယောက်တုံးတိကျပြောသားမှာဆိုမှဒီဒူတွေပေါ်မှာ3လို့တင်ချာတိုက်တယ်တွေ့လားဗျာဌာနဆိုတဲ့ဒူတွေပေါ်မှာတွေ့လားအဲ့တော့ဘယ်နှယောက်လုံးရေးကြည့်လိုက်ပါဦးကွာဆို3တွေ့လားဗျာဌာနာတိတော်လူတွေပေါ်မှာရေးတွက်ချင်းကြောင့်ဌာနုပစာရပါလားဗျာဌာနုပစာအပြင်ရ၏ဒါပေမဲ့ဝိသေသနာပုတ်အရာကောက်မယ်ဝိသေသနာလားရှေ့ပုတ်လားရှေ့ပုတ်ဒါပေမဲ့ဘယ်လိုဆိုတော့ဝိသေသနာဘယ်လိုဆိုမလို့ဝိသေသနာပုတ်တွေ့လားဗျာရှေ့ပုတ်ကိုဘယ်လိုဆိုမလို့အဲဒါနောက်ပုတ်ကောက်တာမပေါ့တွေ့လားဗျာအစအဆုံးကြံတာသူအဲတမပုတ်စီတဲ့ပုတ်အစအဆုံးကြံတာအမှရှေ့ပုတ်ကောက်နောက်ပုတ်ကောက်နှစ်ပုတ်ဆက်ပုတ်လုံးကောက်အဲ့လို၄ချက်လာတာရှေ့ပုတ်ရှိလို့ရှေ့ပုတ်ကောက်မယ်နောက်ပုတ်ရှိလို့နောက်ပုတ်ကောက်မယ်နှစ်ပုတ်ဆက်တဲ့တန်မှန်ဌာနူကောက်မယ်နောက်နှစ်ပုတ်လုံးအတွက်တမပုတ်ကောက်မတွေ့လားဗျာမြဲတဲ့သူအဲ့ဒါတွေတပုတ်ပဲကောက်ထားတယ်သူတမအရေးချမ်းနဲ့ဖတ်ကြည့်တော့အမှတကယ်ကိုလုံးကြလေးလဲနေတာမှလေအဲ့ရတော့ဝိသေသနာပုတ်ကောက်ပြီးရင်ဒါကတမဝဆန္ဒထမှုလို့တမတပုတ်လုံးကောက်တော့မယ်နော်တီလောကံဟူသောတမပုတ်လုံး၏အရာကထိုမုတ်ချဌာနုပစာတို့ဖြင့်မှတ်အပ်သောလူ၃ပါးတရရ၏လူ၃ပါးဆိုပုတ်ဆက်တိုင်းပြောတာနော်ပုတ်ဆက်တိုင်းပြောတာအခုနောက်ပိုင်းကလူတွေကြတော့လူ၃ပါးလို့မပြောဘူးဗျာလောက၃ပါးပဲတွေ့လားအဲလောက၃ပါးကိုတသေးလေးကွင်းထားပေါ့လောက၃ပါးတစ်ထပ်ကိုတသေးလေးကွင်းထားပုတ်ဆက်တဲ့မပါဘူးအပြင်မှာဖြေတော့အတိုင်းဖြေရမှာဗျာလောက၃ပါးတတ္တလောကသင်္ခါရလောကဩဃာတလောကကာမလောကရူပလောကအရူပလောကနဲ့တခါပြောလိုက်၃မျိုးပြောထားတာဗျာ၃မျိုးဆိုတခြားမဟုတ်ဘူးလေဦးဇင်းတို့32ပုံကိုအချင်းချုပ်ပြောပြတာ32ခါကြီးတွေ့ရမှာဆိုမောလို့သူတို့တူရကြီးတွေ့လိုက်ပါဗြဟ္မပုံ20ရရူပဗြဟ္မပုံ20ရရူပဗြဟ္မပုံ20ရအရူပဗြဟ္မပုံ4ပုံရဲ့နော်မဟုတ်ပါဘူးရူပဗြဟ္မပုံက16ပုံရဲ့အရူပဗြဟ္မပုံက4ပုံရဲ့ဗြဟ္မပုံ20ရှိတယ်ဟဲ့လားဗျာ20ကြီးရှင်နေရမှာကြာတော့ဗြဟ္မလောကတွေ့လားအဲ့လိုလောက်ရတာအများကြီးတခါလည်းမပြောနိုင်ဘူးနောက်တော့လည်းနောက်တော့လည်းမမောတော့အများကြီးဒါအောက်ပြဘုံကအတ္တပါဘုံကလျှောက်ပြောနေဟိုသူလည်းမမိမမောလားဗျာဒါမှမဟုတ်ဗြဟ္မလောကအချင်းချုပ်ပြောတာနော်လောက3ပါးတည်တာ32ပုံလုံးပဲနားရလားဗျာ32ပုံလုံးပဲဒါဆိုရမလားတစ်ခေါက်ကောက်ကြည့်ပါဦးမကောက်တော့ဟိုမှာနိုင်ရတော့နိုင်သွန်းနေပြီဗျာနိုင်ကြည့်လိုက်အောင်အဲ့တော့ဦးဇင်းတို့ဟိုနဲ့တောင်းနာနဲ့အညက်ကောက်နဲ့တွဲသွားပါလားဗျာရုပ်ခန္ဓာတော့တောင်းဟိုနာပဲပြီးထားတာဗျာဦးဇင်းညက်ကောက်ခက်နေမျိုးလို့